ပြီးခဲ့တဲ့အပတ်ကပေါ့နော်တတိယစာလံကိုလေ့လိုက်တတိယစာလံကစွန့်ပစ်ခံခြင်း abandonment အတွက် prescription ပဲတော့ဆေးညှို့မဲ့ပေါ့နော်ကျွန်တော်ပြီးခဲ့တဲ့ပတ်ကကျွန်တော်ပြောခဲ့တယ်ပြောရမယ်ဆိုအနာငြင်းခြင်းသချင်းဖြစ်တယ်ဆိုတော့ကျွန်တော်တို့စာလံချမ်းကိုလေ့လာတာလေကျွန်တော်နည်းနည်းလေးပြမယ်နော်စာလံချမ်းမှာကျွန်တော်ပြောခဲ့တယ်စာလံချမ်းကဘယ်နှပိုင်းရှိတာလဲအမိကြာလား notes ကိုလည်းကြည့်လို့ရတယ်ဟမ်စမန်းကဆက်ပြောနေတာလေ။စာရတဲ့ဘယ်ပိုင်းရှိလဲ။မမိကြလား။ကျွန်တော်စာရတယ်။ဟမ်။စာရတဲ့ဘယ်ပိုင်းရှိလဲ။ဟုတ်တယ်။ကျွန်တော်စာအနာအုပ်ပေါင်းရတယ်။ဒီချင်းစာအုပ်ဖြစ်တယ်။ပထမပိုင်းကဘယ်နေပြီပေါ့လေ။ဟုတ်တယ်။တစ်ကနေ50တစ်ဆိုတော့အတိတ်ကနေ50ပြထမပိုင်းပေါ့နော်ကဘာဦးစာလန်လို့လဲခေါ်ရလို့လဲကျွန်တော်ပြောခဲ့တယ်အမှအခန်းကြီး1နဲ့အခန်းကြီး2နေရာဏိဒန်းလို့ကျွန်တော်ပြောတယ်အဲ့ဒီ5ပိုင်းထဲမှာမာဒီပထမစာအုပ်ပေါ့ book 1ပေါ့အဲ့တော့ဒီအခန်းကြီး1ကနေအခန်းကြီး51ကိုမှထပ်ပြီးတော့5ပိုင်းပိုင်းလာတာရှိရယ်ဘာလို့အကြောင်းအရာတွေမတူဘူးဆက်ဆိုလာတဲ့အရာတွေအခန်းကြီး1နဲ့2ကတကွဲပေါ့အခန်းကြီး3ကနေအခန်းကြီး14ထိကတကွဲတော့ဒါမြင်နိုင်မှုကျွန်တော်နည်းနည်းလေးပြောပြခြင်းနဲ့เนาะကိုလေ့လာရင်စာလံကျမ်းကိုလေ့လာရင်အဆင်ပြေလိမ့်မယ်အဲ့တော့စာလံကျမ်းအခန်းကြီး3ကနေ14ကြီးเนาะ14ကြီးကတော့လွယ်လို့ပြောတဲ့အချိန်မှာအလေကောင်တဲ့တဲ့မှာအခန်းကြီး10ရှိတယ်ဆိုတော့ဒီအခန်းကြီး10ကအရင်အရေးကြီးတယ်ဘာလို့လဲဆိုလို့ရှိရင်ဒီစာလံကျမ်းမှာအခန်းကြီး3ကနေအခန်းကြီး9ကြီးပေါ့နီး10မြောက်ခင်ပေါ့เนาะအဲ့ဒါဒါဝိရဲ့ဘဝသူ့ရဲ့ရုံးကံမှုသူဖိနှိပ်ခံရမှုတွေဒါလည်းအများကြီးရတာသူရဲ့အားလေးမှုတွေအဲ့ဒါတော့တွေ့ရတယ်ဒီအခန်းကြီး9ကနေ14ထိကြတော့လူတွေပေါ့လူတွေရဲ့အားလေးမှုတွေအကြောင်းပါတယ်เนาะဒါဝိနောက်ကလည်းလိုက်လာတဲ့လူတွေထဲမှာဒုက္ခရောက်တဲ့လူတွေအများကြီးပါတယ်ဒါကိုပြန်မှတ်မိမယ်ထင်တယ်เนาะရှောလူမင်းကြီးကသူ့ကိုလိုက်တက်ဖို့လုပ်တဲ့အချိန်မှာဒါဝိစီမှာရောက်လာတဲ့အချိန်မှာပြဿနာပေါင်းစုံနဲ့လူတွေကရောက်လာတယ်အင်အားလေးမှုတွေပါတွေ့ရတယ်အဲ့တော့ပြောရမယ်ဆိုဒီမှာဒါဝိရဲ့အင်အားလေးမျိုးရှိတယ်လူတွေရဲ့အင်အားလေးမျိုးရှိတယ်အဲ့ဒါအားလုံးရဲ့အလေမှာဘာကိုတွေ့ရလဲဆိုလို့ရှိရင်မီရှိယကို prophet ပြလာတာပါတွေ့ရတယ်။သခင်ယေရှုကိုလေ။ဆိုတော့ဒီအခန်းကြီး10မှာဒီအခန်းကြီး10ကိုကျွန်တော်နည်းနည်းလေးပေါ့နော်။okay အဲ့တော့ဒီတပတ်အတွင်းမှာအဲ့ဒါလေ့လာကြည့်ရင်ကိုယ့်ကိုအိမ်မှာလေ့လာလို့ရအောင်ပေါ့ကျွန်တော်အသေးစိတ်တော့ကျွန်တော်သင်တာထက်ပေါ့နော်ကိုယ့်ကို reflect လုပ်စေဒါသခင်နေဖြစ်တယ်ဆာလံကသခင်ဖြစ်တော့ကိုယ့်ကိုစင်ကျင်စေခြင်းနဲ့ပေါ့နော်အခန်းကြီးရှင်းမှာအိုးကျွန်ုပ်တို့ဘုရားသခင်ထာဝရဘုရားနာမတော်သည်မြေကြီးတစ်ပင်လုံး၌အလွန်ကြီးမြတ်တော်မူ၏ဘုံအာနုဘော်တော်သည်လည်းမိုးကောင်းကင်ပေါ်မှာတည်လျက်ရှိပါ၏အဲ့တော့ဘုရားရဲ့ကြီးမြတ်ခြင်းကိုကောင်းကင်ရောမြေကြီးရောဆက်ဆက်ပြီးသူချီးမွမ်းလာတဲ့ဆာလံဆရာအခန်းငယ်7မှာနောက်ဆုံးအခန်းငယ်9ကိုသွားလိုက်အိုးကျွန်ုပ်တို့ဘုရားရှင်ထာဝရဘုရားကိုရောဤနာမတော်သည်မြေကြီးတစ်ပင်လုံး၌အလွန်ကြီးမြတ်တော်မူသည်မြေကြီးမှာသွားချီးမွမ်းလာတယ်ဟဲ့နော်ဒီဆာလံရှိရဲ့ရှေးပိတ်နဲ့နောက်ပိတ်နဲ့ဂျားထဲမှာသူပေးခြင်းတဲ့ message ပါတယ်ဆိုတော့ဥပမာဘယ်လိုမျိုး message မျိုးပါတယ်လဲလို့ကျွန်တော်ပြောမယ်ဆိုအခန်းငယ်1ကတပိုင်း3ကနေ10ထိကတပိုင်းအခန်းငယ်1ကကိုရောဤရန်သူတို့ကိုကြီးဆောက်၍ရန်သူကို၎င်းအညှိုးထားသောသူကို၎င်းတိတ်ဆိတ်စွာနေစေခြင်းကနိုးဆိုးသူငယ်တို့၏နှုတ်ထဲမှအစွမ်းတသည့်ကိုစီရင်တော်မူ၏တဲ့ဒါကိုသခင်ယေရှုကပူကားရတာရှိတယ်ကျွန်တော်အေးစားပေးလိုက်ပြီနော်အဲ့တော့ပြန်လေ့လာကြည့်တော့ရှင်မာသဲခရစ်ဝင်ကျမ်းမှာရှိတယ်သခင်ယေရှုကဒီကျမ်းချက်ကိုပြန်ကူကားရတာရှိတယ်အခန်းငယ်3ကနေ10ကကြတော့ဟေပြဲဩဝါဒစာထဲမှာကူကားရတာရှိတယ်အိမ်မှာပြန်လေ့လာကြည့်ပါနော်ဆိုတော့အဲ့မှာဇလံကဘာလဲဆိုတော့အခန်းငယ်1မှာနိုးဆိုးသူငယ်ဆိုတာကအားအနည်းဆုံးအချိန်ဖြစ်တယ်အခုဆီယမ်မာပေါ်လန်ပေါ့နော်ဆီယမ်မာပေါ်လန်ဆိုရင်ဥပုံဝန်ဆောင်တဲ့အချိန်မှာကျွန်တော်အရင်ကြီးယူဆရပါဘောဘိုက်တရကလေးကိုကျွန်တော်တို့စားတောက်တဲ့အစားအစာတွေကျွန်တော်တို့ထားပါတော့တခုခုဆေးတောက်ရှင်တာပဲဖြစ်နော်ဒါမှမဟုတ်စားရှင်တာပဲဖြစ်ကလေးကအရင်စဉ်းစားဘာလို့သူကအရင်အားလဲတဲ့အချိန်ဖြစ်တယ်တော့ဒါပိုက်ထဲမှာရှိတဲ့အချိန်ပေါ့အပြင်ကိုထွက်လာပြီဆိုရင်လည်းသူကနိုးဆိုးသူငယ်အရွယ်ဆိုတာဒါအားအနည်းဆုံးအချိန်ဖြစ်တယ်လောကမှာအားအနည်းဆုံးသူတွေကိုအမှစပြီးပြောတာတယ်အခန်းငယ်နှစ်မှာပေါ့နော်အခုကျွန်တော်ပြောရတော့ဒီအခန်းကြီး10မှတိုင်းကမှာဒါဝိမင်းကြီးရဲ့အားအနည်းဆုံးအခန်းကြီး10ကလည်းနောက်ပိုင်းဒီ14အထိကလူတွေရဲ့အားအနည်းခြင်းအကြောင်းပြောတာတယ်ဒါဝိကိုသူ့ကိုဖိနှိပ်တဲ့ရန်သူတွေရှိသလိုလူတွေကိုလည်းဖိနှိပ်တဲ့အင်ပါယာတွေနိုင်ငံတွေရရှိတယ်အမှတကယ်ကိုဖိနှိပ်ခံရတဲ့လူတွေအကြောင်းတွေပါတယ်ဆိုတော့အဲ့တော့ဒီမှာအခန်းငယ်3ကနေ10အထိကြတော့သခင်ယေရှုရဲ့သူ့ရဲ့သူလောကမှာကြုံတွေ့ရတဲ့အားနည်းခြင်းပေါ့နော်ပြောရမယ်ဆိုရှင်သူဒုက္ခဝေဒနာခံစားရခြင်းအဲ့ဒီအားနည်းခြင်းတွေကနေအုပ်ဆိုးခြင်းကြီးမြတ်ခြင်းကိုဘုရားထုတ်ဆောင်တယ်ဆိုတော့တွေ့ရတယ်အဲ့ဟိဗဲနဲ့သွားလေ့လာရင်တွေ့တယ်ဟိဗဲဝါရစာနဲ့အဲ့တော့ကျွန်တော်တို့ဒီကျမ်းစာထဲမှာဒါဝိမင်းကြီးရဲ့အတ္တတော်လေ့လာရတယ်ဆိုတဲ့နေရာမှာသခင်ယေရှုကိုအများကြီးပဲထင်ဟပ်စေတယ်ကျွန်တော်လူတွေအများကြီးကိုထင်ဟပ်စေတယ်
်ခုမှဒါဝိဒ်ကသူကအားနေတဲ့သူတယောက်ဖြစ်တယ်ဒါပေမဲ့နိုင်ငံသူ့လက်ထက်ဘုရားကိုပြီးတဲ့အချိန်မှာသူနဲ့အတူရှိတဲ့အားနေတဲ့သူကြတယ်အုပ်ဆိုးရတယ်နင်းအလိုပဲသခင်ယေရှုဟာဒုတိယအချိန်ကြွလာတဲ့အချိန်မှာကျွန်တော်တို့ယုံကြည်သူတွေကအုပ်ဆိုးရမယ်ဆိုတဲ့အကြောင်းအရဟေဘဲမှာပါတယ်နော်အဲ့တော့ဒါအရင်နဲ့နေတဲ့စာတန်ဖြစ်တယ်အဲ့တော့ဒီဟာကိုကျွန်တော်အင်စာပေးလိုက်တာဖြစ်တယ်အခုကျွန်တော်ပြီးခဲ့တဲ့အပတ်ကဟာကိုကျွန်တော်မြင်မြန်လေးသွားလိုက်ရလို့ကျွန်တော်ပြန်ထပ်သွားခြင်းနဲ့ဒါမှမဟုတ်အဲ့တော့တတိယစာလံအကြောင်းကိုကျွန်တော်ပြီးခဲ့တဲ့အပတ်ကကျွန်တော်လေ့လာကြတဲ့အချိန်မှာဘာအချိန်မှာဆက်တာလဲဆိုတော့သူ့ရဲ့သားအရင်အဘရှလုံးနော်အဘဆိုတာအဖေလို့ပြောတာရှလုံးဆိုတာနေတဲ့ချင်းလို့ပြောတာအဘရှလုံးဆိုတာကနေတဲ့ချင်းရဲ့ဖခင်လို့သိပေရတယ်သူ့ရဲ့သားကိုတတိယမြောက်သားပေါ့အဲ့တော့အဲ့သားရဲ့ဇလံကိုလည်းအားလုံးသိကြလိမ့်မယ်ကျွန်တော်ပြီးခဲ့တဲ့ဘက်ကပြောခဲ့တယ်သူ့ရဲ့သားကဖေတူမအေခွဲညီမောပေါ့နော်ဟုတ်တယ်နော်အပရှင်လောကရိတ်လုပ်လိုက်တယ်နော်မဒိန်းရှင်းလိုက်တယ်အဲ့တော့ sorry ကျွန်တော်ပြောတာမာဝိုင်းနေမယ်နော်အမနုံကတာမောင်မဒိန်းရှင်းလိုက်တယ်ကျွန်တော်ပြောရမယ်နော် sorry နော်အပရှင်လောကဘယ်လိုခေါ်လဲတာမာနဲ့မောင်နှမအရင်ကျွန်တော်ပြန်ပြောမယ်နော်ဘသူကမတိန်ချင်လာတယ်အာမနုံကမတိန်ချင်လိုက်တယ်เนาะအာမနုံကတာမောင်မတိန်ချင်လိုက်တဲ့အချိန်မှာအဘက်ရှလုံကလက်စားချင်တယ်ဒီအကြောင်းတော့ကျွန်တော်ပြန်ပြောပြတာเนาะဒါဝိဒ်ကဘာမှမလုပ်ဘူးလို့ကျွန်တော်ပြောတယ်ဒါဝိဒ်ကဘာမှမလုပ်တော့ကြောင်သူကလက်စားချင်ပြီးသူ့ကိုတတ်လိုက်တယ်အာမနုံကိုတတ်လိုက်ဆိုတော့ဆလာဟုတ်တယ်ဆိုတော့အာမနုံကိုသူကတတ်လိုက်တယ်เนาะအာမနုံတတ်လိုက်ပြီးတဲ့အချိန်မှာဒါဝိဒ်ကသူ့ကိုပြန်ပြီးတော့အပြစ်စီရင်မှာဖြစ်တော့တဲ့ကြောင်သူကထွက်ပြေးသွားတယ်เนาะသူ့အဖိုးစီကိုထွက်ပြေးသွားတာသိမယ်เนาะအမေဘက်ကအဖိုးစီကိုသူထွက်ပြေးသွားတယ်ထွက်ပြေးပြီးတော့မှဒါဝိဒ်ကပြန်ခေါ်တဲ့အချိန်မှာသူရောက်လာတယ်ဒါပေမဲ့ဒါဝိဒ်ကသူ့မတွေ့ဘူးလို့ပြောတယ်သူ့သားကိုအဘက်ရှလုံးသူဇလန်နားလဲပြီเนาะအဘက်ရှလုံးကသူ့ကသားကောင်ဖြစ်တယ်သူ့မောင်နှမနှစ်ယောက်ကသားကောင်ခံရတဲ့သူပေါ့เนาะပြောရမယ်ဆိုနစ်နာတဲ့သူပေါ့အာမနုံကကျတော့ကျူးလွန်နေသူဖြစ်တယ်ဒါဝိဒ်ကလည်းသူ့ဘဝမှာကျူးလွန်မှုတွေအများကြီးခံခဲ့ရဘူးတယ်ပုံစံတော့မတူဘူးပေါ့เนาะသူမိသားစုထဲမှာလည်းသူကစွန့်ပစ်ခံရတယ်ဒီဇလန်ကိုစွန့်ပစ်တယ်ဆိုတဲ့ဇလန်ကိုကျွန်တော်နည်းနည်းလေးပြောပြမယ်ဆုံးပြခံရဆိုဒါဝိတ်ကိုသူမိသားဆိုအပြင်မှာပြစ်လိုက်လာเนาะဒီမှာကျွန်တော်တို့အမိုက်ပြစ်တဲ့နေ့ဆိုအိမ်ထဲရှိတဲ့အမိုက်ထုတ်တွေကိုအိမ်ပြင်မှာထုတ်ထားတယ်။ဒါဝိတ်ကအဲ့လိုဆုံးပြခံရတာမဟုတ်ဘူး။ဒါဝိတ်ကတကယ်ကိုလှတဲ့ဒါဝိတ်မိသားဆိုဗာနဲ့တူလဲဆိုလို့ရှိရင်ဂျက်စီပေါ့เนาะရေရှဲကအရန်လှတဲ့အပင်ကိုသူကလက်ဆောင်ရတာ။ဒါပေမဲ့အဲ့ဒီအပင်ကိုသူကအခုအခန်းတောင်းထဲမှာထားရတယ်။နေတိုင်းမိသားစုတွေကဖြတ်သွားတယ်ဘယ်သူမှရေမလောင်ဘယ်သူမှမကြည့်ဘူးတွေ့ရင်လည်းဂယူးမဆိုင်ဘူး။အကြာတော့အဲ့ဒီအပင်ကအသက်ရှင်မှုမဖြစ်နိုင်တော့ဘူး။ဒါဝိကအလိုမျိုးကြီးလာတာဖြစ်တယ်ဒါဒီလိုနားလဲ domestic abandonment လို့ကျွန်တော်ခေါ်မယ်အိမ်တွင်စွန့်ပစ်ခံရခြင်းဖြစ်တယ်ဘိုးအပြင်မှာစွန့်ပစ်ထားတာမဟုတ်ဘူးနောက်တော့ရှောလူမင်းကြီးစီမှာနန်းတော်ထဲမှာရောက်တော့လဲအဲ့လိုပဲရှောလူမင်းကြီးကသူ့ကိုမလိုချင်တဲ့အရာတွေကိုစပြီးတွေ့ရသူ့ကိုတတ်ဖို့တော့မှသူ့ကိုလုပ်တဲ့အရာပေါ့နော်ဒါရှောလူမင်းကြီးကိုသူကအယံကိုလေးစားခဲ့တာဖြစ်တယ်အခုဆိုသူ့ရဲ့သားရင်းကနေမှာသူ့ကိုပြန်ပြီးတော့အာနာလူတဲ့ကိစ္စကိုသူတွေ့ရတယ်ဒီဇလန်ကိုပြန်ပြီးတွေ့မယ်ထင်တယ်နော်ဆိုတော့အဲ့ဒီဇလန်ကိုသွားတွေ့တဲ့အချိန်မှာကျွန်တော်တို့စေးပညာအရဆိုကျွန်တော်ဆရာဝန်တယောက်ဖြစ်တော့ကျမ်းစာကိုဖတ်ရင်ကျွန်တော်ဆရာဝန်ရှုထောင့်လဲကျွန်တော်မြင်တယ်ဆိုတော့ဒါဝိရဲ့ဒီယောဂါပေါ့နော်စွန့်ပစ်ခံရခြင်းကသူကဘယ်ကနေအရင်မြက်ကလာဆိုတော့သူ့မိသားစုကနေသူ့လာသူ့မိသားစုကသူ့လယ်ဘေးမှာဆိုင်းဘုတ်ကိုချိတ်ပေးလိုက်တယ်အရင်မပါဘူးဆိုတဲ့ဆိုင်းဘုတ်နားလည်မထင်နော်ဆိုင်းဘုတ်ကြီးချိတ်ထားမှမျက်စိမှာမြင်အောင်ပြောတာအဲ့ဆိုင်းဘုတ်မှာဘာရလဲဆိုတော့အရင်မပါဘူးကြီးရတာအဲ့တော့ဘယ်တော့မှသူကအရင်ပါရလို့သူမခံစားရဘူးသူဒီလောက်ပေါ့နော်သူ့ရဲ့အိမ်မှာ professional မွေလာဆိုတာဣသရေလနိုင်ငံအကြီးမြတ်ဆုံး prophet ကြီးမှန်တယ်ဒါပေမဲ့ရှောလုမင်းကြီးမတိုင်ခင်မှာသူအတိုင်းကြီးအုပ်ချုပ်ခဲ့တဲ့သူဖြစ်တယ်ပြောမယ်ဆိုလို့ရှင် American ပြည်တော်စုနဲ့ပြောမယ်ဆိုလို့ရှင်ယခင်သမရာဖြစ်တယ်ဇလန်းနားလည်းမဒီနေ့ခေတ်ပုံစံနဲ့ပြောမယ်ဆိုတော့အဲ့လိုလူမျိုးကသူ့မိသားစုအိမ်ကိုလာလေတာသူ့မိသားစုနဲ့တွေးဖို့ဖိတ်တာပေါ့နော်သူတို့စီမှာလာပြီးဒါဝိဒ်ကိုမဖိတ်ထားအောင်သူ့မိသားစုကရေရှဲနဲ့သူ့ရဲ့သားတွေလေဖိတ်ထားတယ်ဆိုတဲ့အချိန်မှာသူ့ကိုထဲမတွက်ထားဘူးသူမိသားစုအလိုပဲဆက်ဆံတာကျန်တဲ့ကျန်းလေးကိုဖတ်ကျင်တယ်အဲ့ဒီအတိုင်းတွေ့ရတယ်နောက်ပြီးဣသရေလသမိုင်းကြောင်းကိုပြန်လေ့လာကျင်တယ်အဲ့ဒီအတိုင်းပဲဒါဝိဒ်ကသူကအရေးမပါဘူးဆိုတဲ့ပုံစံနေနဲ့သူကကြီးလာတယ်အဲ့ကနေသူကရလာတယ်အဲ့တော့အဲ့လိုမျိုးရှိတဲ့သူတွေရဲ့လက္ခဏာဘာဖြစ်တတ်လဲဆိုရင်ကျွန်တော်ကလေကျွန်တော်ဘဝမှာကျွန်တော်ခဏခဏကျွန်တော်စေးတက်ကတူတက်တယ်ကျွန်တော်စာရီအများကြီးလောက်ရတယ်နောက်ပြီးဟိုကျွန်တော် college ရေတက်တော့အေးရေးအရန်ပြတ်ပါတယ်ကျွန်တော်ဘဝမှာအေးရေးဝရတဲ့နေ့ကအရန်ရှားတယ်အေးရေးဝရတဲ့နေ့ကတအားရှားတယ်ကျွန်တော်တို့ဆယ်ရန်တော့ဆိုရင်ကျွန်တော်နှစ်နာရီပဲအိတ်တဲ့ညရည်လေအများကြီးရှိတယ်တညောင်းလေနောက်ပြီးကျွန်တော်တို့ဘဝမှာအဲ့လိုမျိုးလုပ်ခဲ့တော့လူကဘာဖြစ်လဲဆိုလက္ခဏာကလေကားမောင်းအရန်အန်နေရရှိတယ်အမှုကျွန်တော်နောက်ပိုင်းမှာဆိုရှင်အေးမွားရင်တော့ကားမမောင်းအဲ့တော့ဘာဖြစ်တယ်လဲကားမောင်းရင်
မောင်းရင်လည်းအိမ်ငိုက်တာဒါပေမဲ့မောင်းတဲ့လူကသိလားမသိဘူးအိမ်ငိုက်တဲ့လူကအဲ့ဒါကပြဿနာဖြစ်တယ်လမ်းချော်သွားတတ်တယ်လို့ကျွန်တော်ပြီးခဲ့တဲ့တစ်ခါကပြောရတယ်လေလမ်းမရဲ့ဘယ်နဲ့ညာနဲ့လေမှန်ကန်တဲ့အရင်လမ်းပေါ်မှာမရှိရင် तू ကဘာလဲဆိုလုံးမလုံးတဲ့ဟာကိုလုံးမိတာ misconduct ပေါ့လုံးတဲ့ဟာကိုမလုံးမိတာ negligence သားဖြစ်တယ်ဘယ်နဲ့ညာနဲ့နှစ်ဖက်ကိုချော်သွားတတ်တယ်အဲ့လိုမျိုးပေါ့နော်စွန့်ပြစ်ခံရတယ်မိသားစုထဲမှာစွန့်ပြစ်ခံအပြင်မှာပြစ်လိုက်တာတစ်မျိုး alienation လို့ခေါ်တာပေါ့နော်လုံးဝအမြင့်ပြစ်လိုက်နောက်တစ်ခုကအိမ်ထဲမှာရှိနေတဲ့စွန့်ပြစ်ထားခံရတဲ့လူတွေရဲ့လက္ခဏာကဘာဖြစ်သွားတတ်လဲဆိုရှင်သူတို့ကိုသူတို့အရန်ပင်ပန်းနေသည်သူတို့ဘဝယူသူတို့ကမောင်းနေတယ်မောင်းနေနေတယ်ဆိုတဲ့အတိတ်ပဲပါလဲဆိုတော့သူတို့နေတဲ့သူကသွားနေတယ်ပင်ပန်းနေတယ်ဘဝကိုသူတို့မခံစားဘူးတေချာသူတို့ကားမောင်းနေတယ်ဆိုမိသားစုမောင်းနေတယ်ဆိုတေချာကြည့်မယ်ဆိုလို့ရှိရင်အိမ်ငိုက်ပြီးကားမောင်းတဲ့ပုံစံပဲသွားဖြစ်တယ်အတိတ်ပြန်အန်နေရရှိတယ်သူတို့ကသူတို့မသိအစဉ်ပြေနေတယ်လို့သူတို့ကထင်တယ်တက်မောင်းနေတာသူမောင်းတက်တာသူတို့မမောင်းတက်ဘူးလို့မဆိုလို့ဘူးเนาะမောင်းတယ်ဒါပေမဲ့အစဉ်ပြေမနေဘူးဟဲ့ဗလားဒါဝိကာသူကဖျားပိတ်သိထားတဲ့သူမှန်တယ်ဖျားရွေးတဲ့သူမှန်တယ်ဒါပေမဲ့သူတိုင်းပြည်အရေးကိုသူကြည့်တဲ့အချိန်မှာအားနည်းလာတာလည်းအများကြီးတွေ့ရတယ်နော်သူမိသားစုကိစ္စမှလည်းအဲ့လိုပဲသူသမီးဒီလောက် rape လုပ်ခံအောင်သူဒေါသထွက်တယ်သူဘာမှဝင်မပြောဘူးအဲ့လိုပဲနေတယ်အခုဒီနေ့ကိစ္စဆိုအဲ့လိုပဲကျွန်တော်တို့အသင်းတော်အတိုင်းဝိုင်းနေမှာအဲ့ဒါမဖြစ်ဖို့အရင်အရေးကြီးတယ်ကျွန်တော်တို့အသင်းတော်ကကျွန်တော်တို့ယုံကြည်သူတွေက novice အစစ်မှရှိနေတယ်ကျွန်တော်တို့အဲ့မှကျွန်တော်တို့က a spark level ရအောင်ကျွန်တော်တင်ယူရမယ်ကျွမ်းကျင်တဲ့အစစ်ပေါ့ဆရာဝန်နဲ့ပြောမယ်ဆိုyu ပေါ့နော်ကျွန်တော်တို့ကအထွေထွေရနေyou ပေါ့ကျွန်တော်တို့ GP ကနေအထူးကုဆရာဝန်ဖြစ်တဲ့အထိပေါ့နော်ဥမာဘာလို့ဆိုလိုတာလဲလို့ကျွန်တော်ပြောမယ်ဆိုရင်ကျွန်တော်တို့ဒီလို case ပေါ့နော်အမှုတော်ထဲမှာသွားရခြင်းမှာလူတွေလာရင်ဖွင့်တာရှိတယ်ဥမာတချို့ကလိမ်ပိုင်းဆိုင်ရာမတရားပြုကျင့်ခံရတယ်ဆယ်ကျော်သက်ကောင်မလေးတယောက်ကရင်လာဖွင့်အော်နောက်ဒါမို့တချို့ကလည်းပြဿနာတစ်ခုလာပြီးရင်ဖွင့်တယ်ရှင်ရကုတ်ကဘာပြောလဲဆိုကျွန်တော်တို့ကယုံကြည်ခြင်းရှိရင်အကျင့်နဲ့သက်သေပြရတယ်အဲ့မဲ့ကျွန်တော်တို့ခေါင်းဆောင်တွေကမဖြေရှင်းနိုင်ဘူးလို့ထင်ကိုဘာလုံးဝမသိဘူးထင်စုပဲတောင်းပေးလိုက်တာပေါ့ကို့ဖေကဘာကူညီစေချင်လဲဘယ်ကဏ္ဍဘလို့တိုင်ပင်ပေးရမလဲကောင်ဆယ်လင်းဆိုလဲကောင်ဆယ်လင်းပေါ့နော်ဒါမို့ဒီလိုမျိုးအခြေအနေကနေလွတ်မြောက်အောင်ဘလို့ကူညီရမလဲဆိုတာမသိရင်အမိုက်ကိုဘယ်မှာပြရမှာမသိဘူးကော်စောအောက်တယ်လဲထဲလိုက်လို့ဒါဝိပြဿနာမှာအဲ့လိုမရှင်းနိုင်တဲ့ပြဿနာကော်စောအောက်တယ်လဲထဲတာအများကြီးပဲအခုမှသူသမီးမသိချင်းထားတဲ့ကိစ္စသူကော်စောအောက်တယ်ထဲထားလိုက်ဆိုလိုတဲ့အတိတ်ပြန်သူဘာလုံးဝမသိဘူးအဲ့တော့အဘရှင်ကထွက်ပြေးသွားတယ်နော်ထွက်ပြေးသွားရင်တက်ပြီးတော့လေအာမနုံတက်ပြီးတော့မှထွက်ပြေးသွားတယ်ဆိုတော့ဟုတ်တယ် तू ကမကြင်ရဘူးဘာလို့ဆိုတော့ तू အဖေကဘာမှမလုပ်ပေးလို့ဒီကိစ္စမှာတရားမျှတဖို့ကို့မောင်နှမအရင်မတင်းချင်းခံရတော့ဒါဝိမင်းကြီးကဘာမှမလုပ်ပေးဘူးအဲ့နဲ့ तू ထွက်သွားတယ်နောက်ဆုံးမှဒါဝိကစိတ်ပြေပြီးတော့ပြန်ခေါ်တဲ့ပုံစံ तू များအကြံပေးလို့ပေါ့နော်ပြန်ခေါ်တဲ့ပုံစံ तू လုပ်ပေးမယ် तू မတွေ့ဘူးဒီသားကို तू မတွေ့ချင်ဘူးကျွန်တော်တို့မှာတချို့အဖေတွေမှာအမျိုးသားတွေမှာအိပ်ပြဿနာရှိတတ်တယ်ဘာလဲဆိုတော့စကားမပြောချင်မပြောတော့ဘူးကျွန်တော်ပြောလားကောင်းတဲ့ဟာမထွက်လာဘူးထင်ဥပမာကျွန်တော်တို့သူတင်ခန္ဓာရှိရဗဇက်သေးရတဲ့ကောင်းတဲ့ဟာမထွက်ရင်မပြောနဲ့ဟုတ်တယ်လေကိုယ်ဗဇက်သေးကောင်းတဲ့ဟာပဲပြောချင်တာပေါ့နော်လူတယောက်ကအဲ့တော့ကောင်းတဲ့ဟာမထွက်ရင်မပြောနဲ့ဆိုတော့တချို့လူတွေကကျွန်တော်နဲ့အဆင်ပြေမနေဘူးအတိတ်ပြန်လာလေလားတစ်ခါတစ်ခါကိုယ်တူဖြစ်နေတယ်ကိုယ်သားအရင်ဖြစ်နေတယ်ကိုယ်မျက်လုံးထဲမှာအချိုးမကျဘူးအဲ့တော့ပြောစရာကဘာမှကောင်းတဲ့ဟာမရှိတော့ဘာဖြစ်လဲဆိုတော့စကားမပြောဖြစ်တော့မပြောဖြစ်တာဒီတရက်မဟုတ်ဘူးတပတ်မဟုတ်ဘူးဒါဝိတ်ကနှင်းနဲ့ချီပြီးကြာလာတယ်သူသားအဲ့ပြဿနာကြီးရင်ဆိုင်ရတာကျွန်တော်တို့ဝิญကြီးကခေါင်းဆောင်နေကိုယ်တိုင်ပေါ့နော်အခုဒီမှာကျွန်တော်တို့အသင်းတော်မှာဆိုအမှုတော်ဆောင်တွေမှာဆရာရန်နိုင်ဦးအမျိုးသားတွေပေါ့နော်ဆရာဆော့ဆော့လူကျွန်တော်တို့ရှိရယ်ကျွန်တော်တို့လုံလောက်အောင်စကားပြောရလားဆိုတော့အဲ့ဒါကျွန်တော်ကိုယ့်ကိုယ်ကိုပြန်ပြီးကျွန်တော်မေးခွန်းထုတ်စောနာလို့ဘာပြောရမှန်းမသိဘူးကွာကိစ္စကဘယ်လိုရှင်းရမှန်းမသိဘူးကိုယ့်ပြဿနာတော့မဟုတ်ဘူးတခါလေမှန်တယ်သူများပြဿနာမှန်တယ်ထားပါတော့မိသားစုပြဿနာလည်းကိုယ့်သားသမီးပြဿနာစောနာလို့ဘာပြောရမှန်းမသိတော့ဘူးအမှဖခင်ကဘာလို့ပလိုက်လဲဆိုလို့ရှင်ပေါ်စောအောက်တယ်လို့ပဲလဲပြီးတော့ထည့်လိုက်တယ်ဒီလိုလဲလိုက်ဆိုတော့အဲ့ဒါကပြဿနာကိုမဖြေရှင်းပေးဘူးခုအဘယ်ချလုံးလဲအဲ့လိုပဲသူအိမ်ပြန်ခေါ်လိုက်ရင်ပြီးပြီပေါ့နော်သူစကားမပြောလဲရတာပဲလို့သူဖြစ်နေအမဲအဆင်မပြေဘူးအဘယ်ချလုံးကအဲ့ချိန်မှာကြာတော့သူစိတ်ကပြောင်းသွားတယ်စိတ်ကပြောင်းသွားဆိုတော့သူ့အဖေကိုမကျေနပ်တဲ့စိတ်ကနေမှာဘာဖြစ်လာလဲဆိုတော့သူကအာနာလူကျင်တဲ့စိတ်ရောက်လာတယ်သူလည်းပြဿနာရှိတယ်သူတို့နှစ်ယောက်လုံးကလေဒါဝိကအဲ့ချိန်မှာ popularity ကြာတယ်လို့ကျွန်တော်ပြောမှာဣသရေလနိုင်ငံအဘယ်ချလုံးတော့ပူထောက်ခံတာလေပူထောက်ခံလို့သူကအာနာသိမ်းတယ်ဒါဝိကသူ့နာမည်သူ့အသက်ကြီးပြတ်သွားတဲ့ဟာတွေအများကြီးရှိတယ်။အဲ့ဒါကိုကျွန်တော်ဘာလို့ပြောလဲဆိုတော့စထုဒ္ဒစာလံ၄မှာသွားတွေ့ရတယ်။စာလံ၄ကညစာလံဖြစ်တယ်။စာလံ၅ကမနက်စာလံ။ပြောကြညပိုင်းဆိုတဲ့သချင်းပေါ့စာလံ၄က။စာလံ၅ကမနက်မိုးလင်းလာဆိုတဲ့သချင်းမျိုး။အဲ့တော့ဒီနေ့အဲ့ဒါကိုကျွန်တော်နည်းနည်းလေးကျွန်တော်အချိန်ထဲမှာအဲ့လိုပြောလို့ပေါ့နော်။ဒါဝိကကိုကျွန်တော်မကောင်းပြောမှမဟုတ်သူကဘုရားရွေးလာတဲ့သူဖြစ်တယ်။ကျွန်တော်အရင်ကကျွန်တော်ဝိညာဉ်ဖားခင်ဆရာဘတ်ကပြောတယ်ဒီပြဿနာတွေအကြောင်းဆွေးနွေးခြင်းတယ်လို့ပြောတော့ကျွန်တော်နားမလဲဘူး။
ဆရာဘကတော့ကျွန်တော်အဲ့တော့ငယ်သေးတာပေါ့နော်ဆရာဘကပြောပြခြင်းတော့သူကစံစာတွေကပြဿနာတွေအပြန်ပြဿနာတွေသူကအရင်ကသင်ပေးနေတာဆရာဘကကျွန်တော်ကပါလဲဆိုဒါဝိဒ်ကဖျားလူပဲဒါဝိဒ်ကဖျားဗိသိက်ထားပဲဖျားစိတ်နှလုံးနဲ့နီးဟုတ်တယ်သူကဖျားလူမှန်တယ်ဖျားလူဖြစ်လို့ဒီစွန့်ပစ်ခံရတဲ့ပြဿနာအလိုလိုမပြောက်သွားဘူးကျွန်တော်ဒီလိုပြောရင်နားလည်လားတော့မသိဘူးနော်ဥပမာစောနာလူလူတယောက်ကအိမ့်ငိုက်ပြီးကားမောင်းနေလို့အဲ့လူကကားမမောင်းတတ်ဘူးမဆိုလို့တနိုင်ငံလုံးမှာအကျွမ်းကျင်ဆုံးကားမောင်းတဲ့သူသူဖြစ်နိုင်တယ်ဒါပေမဲ့ပြဿနာကသူအိမ့်ငိုက်နေတာအဲ့တော့သူကသူဘာလုပ်နေမှန်းသူမသိဘူးပေါ့နော်အဲ့ပြဿနာတွေရှိတယ်ဥပမာစရုဒ္ဓဆာလံကိုကျွန်တော်စရုဒ္ဓဆာလံကိုကျွန်တော်ဗာပြောလဲဆိုရင်ဒီမှာဗာတွေ့ရဆိုအကျွန်ုပ်ကိုဖြောင်းမတ်စီတော်မူတော့သူကသူ့ကိုဖြောင်းမတ်ခြင်းအခုချိန်မှာလူတွေကသူ့အမားလို့မြင်နေကြလူအများစုပါသူ့ဘက်မှာယက်တီပေးမဲ့သူကဖျားပဲရှိတယ်အကျွန်ုပ်ခေါ်တော့အခါနားထောင်မှုနောက်တော့ဆင်းရဲခံတဲ့အချိန်မှာချမ်းသာပေးပါဆိုပြီးသူပြောတယ်အဲ့တော့အချင်းလူသားတို့အဘယ်မှာငါကြီးဘုံကိုရှုံချမလဲသူနာမည်ပြက်ခံနေရတယ်သူ့ဘုံအသေးအဲ့မှာဒါဝိဒ်ကကောင်းကောင်းမစီရင်ဘူးဆိုပြီးအဘယ်ရှင်လုံးကလူတွေရှေ့မှာဆွတ်ဆွဲရလေတိုင်းပြည်ကိုငါအုပ်ချုပ်လို့ရှင်ငါကောင်းကောင်းစီရင်ပေးမယ်ငါမင်းတို့အမှုကိုကြားနာပေးတယ်ဆိုပြီးလူတွေကိုသူကနှလုံးသားကိုခိုးတယ်လို့ပြောတာသူကစေတနာရှိလွန်းလို့မဟုတ်ဘူးလူတွေရဲ့စိတ်ကိုသူရအောင်ယူတယ်အဲ့တော့အဘယ်မြကာလပတ်လုံးအနတ္တကိုနှစ်သက်ပြီးမူတာကိုလိုက်ဒီမူတာလိန်အပက်ရှလုံးကလိန်နေတဲ့အရာကိုပဲလူတွေကလိုက်နေတယ်ကိစ္စသူမတရားခံရတဲ့ဟာကိုသူပြန်ပြောတယ်ဒါဝိတ်ကလူတွေကိုမချစ်လို့မဟုတ်ဘူးသူမရှင်းနိုင်တဲ့ကိစ္စရှိတယ်သူသားသမီးကိုမချစ်လို့မဟုတ်ဘူးသူမရှင်းနိုင်ထာဝရဘုရားသည်မိမိတန်ရှင်းသူတွေကိုရွေးထားတော်မူသူကိုတိမှတ်ကြလို့တဲ့အဲ့တော့ငါတော့တကယ်ဘုရားရွေးရတဲ့သူဖြစ်တယ်ဒါပဲဒါလည်းမှန်တယ်တကယ်တော့ဘုရားကသူ့ရွေးရတာအဲ့တော့ငါခေါ်လျှောက်တဲ့အချိန်မှာထာဝရဘုရားနားထောင်မယ်ကြောက်ရွံ့တုန်လို့ပြီးဒုစရိုက်အဖြစ်ကိုဆွေးအပြစ်ကိုရှောင်ကြလို့အဲ့ရပေါ်မှာကိုယ်စိတ်နှလုံးနဲ့ဆွေးနွေးစဉ်းစားပြီးတိတ်ဆိတ်ခြင်းရှိကြလို့တွေ့လား drunk driving ကိုကျွန်တော်တို့ဘုရားမှာအဲ့လိုမဖြစ်အောင်အယမ်းမပင်မအောင်ဘာလုပ်ရလဲဆိုတော့ကိုယ့်ကိုပြန်စင်ကျင်တဲ့အချိန်နေတိုင်းယူဖို့လိုတယ်။ဘာလို့ဆိုတော့ကျွန်တော်ဒီနေ့ခေတ်ကအယမ်းအလုပ်တွေများတယ်အိမ်ပြန်လာပြီဆိုလို့ရှိရင် social media သုံးမယ် Facebook သုံးမယ်အကုန်ချက်ပြုတ်ပြီးညပြီးလို့ရှိရင်ဖျားကိုဆူတောင်းပြီးတော့ကိုယ်စိတ်နှလုံးကိုကိုယ်ပြန်စင်ကျင်တဲ့အချိန်ကျွန်တော်တို့မပေးဘူး။အဲ့ဒါဒီဘာဖြစ်သွားလဲဆိုတော့အန္တရာယ်များတယ်ဆောနာလို့ဝင်စိတ်ပိုင်းဆိုင်ရာမှာလူကအနာမပေးတဲ့ပုံစံဖြစ်သွားတော့စောနာလို့ဆိုတော့ drunk driving မဟုတ်ပါဘူးကျွန်တော်ပြောပါလေ drowsy driving ဆိုတာเนาะအဲ drowsy driving ဆိုတာเนาะအဲ့ချင်နေတဲ့အချိန်မှာကားမောင်းသူလိုဖြစ်တယ်ပြောချင်တာအုပ်ချုပ်တဲ့ဟာမှာအဆင်ပြေမနေဘူးအဲ့လိုမျိုးတွေရှိလာတယ်ဆိုတော့ drowsy driving ဖြစ်လာတယ်ဆိုတော့ဒီမှာဘာဆက်ပြောလဲဆိုရင်တရားသဖြင့်ရစ်ပူဆိုရင်ထာဝရဘုရားကိုကူးစားပါဆိုပြီးဒါဝိဒ်ကပြန်ပြောတယ်ဒါဝိဒ်ကသူ့အဖြေကိုပြန်ပြီးတော့မှတွေးတဲ့ပုံစံသူဒါသူဝေဒနာခံရတဲ့အချိန်မှာသူတောင်းလျှောက်တာဒီစာလံ၄သချင်းကပါလဲဆိုဒုက္ခပြဒနာတွေမှာသူကဆိုရဲဆက်ဆိုရတဲ့သချင်းဖြစ်တယ်အတိတ်ပဲကရန်သူတွေရဲ့အောင်မြင်မှုကခဏပဲဆိုတဲ့အတိတ်ပဲအဲ့ဒီအချိန်မှာတော့အကြာကြီးလို့သူထင်ရတာပေါ့နော်သူတို့တရားမြတ်တော်မမြင်ရဒါပေမဲ့သူပါတိလဲဆိုတော့ဒါခဏပဲဆိုတဲ့စာလံ၄ကိုသူကဆက်ထားတာဖြစ်တယ်အဲ့တော့လူတွေကပြောတယ်ပေါ့နော်ဘုရားကဘယ်လိုလုပ်ကယ်မှာလဲပေါ့နော်ဒါပေမဲ့ဖះမျက်နာတော့အလင်းကိုမျက်နှာသားကိုသူပြန်တောင်းလျှောက်ထားတယ်။အခုအဘက်ရှလုံကလူထောက်ခံမှုနဲ့စံစပါးတွေစပြည့်ရည်တွေအများကြီးပဲအဆင်ပြေနေတာထက်သူ့ကိုတာ၍ဝမ်းမြောက်စေဖို့သူ့လုံခြုံစွာနေရတဲ့အခွင့်နောက်အိပ်ပျော်ရတဲ့ငြိမ်ငွတ်စွာအိပ်ပျော်ရတဲ့အခွင့်တွေ။ဟောပြောရမယ်ဆိုသူ့ဘဝကိုသူ reflect လုပ်တဲ့အချိန်တွေသူပြန်ပြီးတောင်းလျှောက်တယ်။အဲ့လိုမလုပ်လို့ရှိရင်ဘာတွေဖြစ်တတ်လဲဆိုတော့အမှနာမည်ပြက်ခြင်းနာမည်ပျောက်ဆုံးနေပေါ့နော်။ကျွန်တော် English လို့တွေ့ရ losing name ဆိုခေါ်တယ်။နာမည်ပြောက်တာနှစ်မျိုးကျွန်တော်သွားတွေ့ရအဲ့ဒါကိုလေ့လာတော့ဒါဝိရဲ့နာမည်ပြက်တဲ့ပုံစံတစ်မျိုးဖြစ်တယ်အဘယ်ရှလုံရဲ့နာမည်ကိုပျောက်ဆုံးတဲ့ပုံနာမည်ပြက်တဲ့ပုံကတစ်မျိုးဖြစ်တယ်ဒါဝိကသူ့နာမည်သူ့လိုပျောက်ဆုံးတယ်လဲဆိုတော့အရင်တော့ကလူထောက်ခံမှုတအားများတယ်ရှော်လူထက်တော်သူ့အရန်ကြိုက်တယ်လေအဲနောက်ပိုင်းမှာဘာလဲဆိုတော့ तू ကထောက်ခံမှုသိမ့်မရတော့အဲ့ဒါတရားဟောကောင်းတာမကောင်းတာနဲ့မဆိုင်ဘူးတချို့ကကျွန်တော်တို့အသိန်းတော်အဲ့ဒါဂီယူဆိုင်ဖို့လိုတယ်ဥပမာတချို့ကပြောမယ်အသိန်းတော်မှာသင်ရုပ်ဆရာတော်တရားဟောအရန်ကောင်းတာမှန်တယ်ဒါပေမဲ့တချို့ထားပါတော့ဖះเจ้าလာရင်ငါတို့သိမ့်မကြိုးစို့လို့ခံစားရတယ်နမူနာပြောပြတာတချို့ကြတော့လေငါတို့စူတောင်းချက်တင်လေငါတို့အသေးချပြန်ပြီးမတုံ့ပြန်ဘူးကျွန်တော်ပြောတာသိလားလူတွေရဲ့ယုံကြည်စိတ်ချမှုကအာနေလာဘာလို့ကောင်းကောင်းမအုပ်ချုပ်ဘူးပေါ့နော်အဲ့လိုမျိုးပုံစံမျိုးကျွန်တော်ပြောတာနားလားဟိုလိုမျိုးအမားလုံးကြီးလိုနာမည်ပြတ်သွားတာမျိုးပြောတာမဟုတ်ဘူး popularity ကကျလာတယ်ဒါဝိတ်ကအဲ့ဒါမျိုးကိုသူစတွေ့လာတာတဖြည်းဖြည်းနဲ့လူတွေကပြဿနာရှိရတယ်အများကြီးရှိရတယ်မောရှိတော့ဆိုသူကခန့်ထားရစီရင်မဲ့သူဒါဝိတ်ကအဲ့လိုသိမလုံနိုင်ဒါဝိတ်အမှုကိုနားမထောင်ပြီးတော့အဘက်ရှလုံကသူကနန်းတော်ရဲ့အဝမှာဟိုးဒီတကားဝကနေပြီးတော့လူတွေလာလို့ရှိရင်သူကတွေးပြီးတော့မှလူတွေကိုကောင်းကောင်းနှုတ်ဆက်တယ်ငါနားထောင်ပြီးမယ်ဆိုပြီးပြောတယ်လူတွေရဲ့နှလုံးသားကိုပို့တယ်တကယ်တော့လူတွေကိုသူ view site လို့မဟုတ်ဘူးသူကအာနာလိုခြင်းလို့ဖြစ်တယ်သူအဖေကိုတတ်ဖို့လုပ်နေတယ်သူဖြစ်တယ်အဘက်ရှလုံကနောက်အဲ့ဒါအရန်ကိုအန်နေရများတယ်အရန်အန်နေရများတယ်ဆိုတော့အဲ့လိုပြောလို့ဒါဝိတ်ကိုဖះမရွေးတော့ဘူးဆိုတဲ့အိပဲမဟုတ်ဘူးဒါဝိကအမှအပြစ်ကြီးလုပ်တယ်လို့ပြောတာမဟုတ်ဘူး။ तू ကအဆင်ပြေမနေဘူးလို့ပြောတာဖြစ်တယ်။
အဲ့ပြဿနာတစ်ခုရှိတယ်အဲ့တော့သူ့ရဲ့ name ကသူတဖြည်းဖြည်းနဲ့ lose လုပ်လာ publicly ပေါ့လူရှေ့မှာနာမည်ကျလာဟုတ်တယ်ဆရာနှစ်ယောက်တရားဟောတာတော်တာမှန်တယ်ဒါပေမဲ့ဒီဆရာငါတို့သိပြီးမဆိုင်ပါလားလို့ချင်လူတွေရဲ့သဘောကျမှုအားနည်းလာဒါဝိကာရမျိုးကတွေ့ရအဘရှလုံရဲ့နာမည်ပျောက်တဲ့ဟာသူ့ရဲ့နာမည်ပြတ်တဲ့ဟာပိုကြောက်ဖို့ကောင်းတယ်အဲ့ဒါဘာလဲဆိုတော့ publicly ပျောက်တာမဟုတ် publicly မှာလူထောက်ခံမှုရတယ် privately မှာသူ့နာမည်ကိုပျောက်ဆုံးနေတာသူ့နာမည်ကဘာလဲငိန်သက်ချင်းရဲ့ဖခင်လို့တိတ်ပြရသူ့ဘဝမှာငိန်သက်ချင်းသူမရှိဘူးငိန်သက်ချင်းကစန့်ကျင်ဘက်သူအားလုံးလုပ်တယ်တိုင်းမျိုးမီးမွေးဖို့လုပ်တယ်သူ့ကြောင့်ငိုကြွေးရတဲ့သူတွေအများကြီးပဲသူ့ရဲ့နာမည်ကိုသူမေ့သွားတယ်ကျွန်တော်တကယ်ချင်းကျွန်တော်အရင်တစ်ခါလေးဆာလန်နှစ်တင်တော့ပြောရမလားဒေါက်တာမာကူကအင်္ဂလန်မှာသူဆရာဝန်လုပ်တော့ဟာသူတို့အဖိုးအဖွားတွေသိလို့ရှိရင်ယဉ်ထုမှာပဲတဲ့ဒုတိယကဘာစဉ်အဲ့ဒီအချိန်တော့မိသားစုတိုက်ဖျားချောင်းတက်တယ်သူတို့တွေကခရိယန်ဖြစ်ခဲ့ကြဒီနေ့ဆိုတာအဲ့ဒီလူမျိုးကသူ့ကိုယ်သူခရိယန်ဖြစ်တယ်ဆိုတာမေ့ကုန်ရပြီလေဖျားချောင်းနေလည်းမသွားကြတော့အမေရိကန်နဲ့မတူဘူးအင်္ဂလန်ကလူတွေကသူတို့ဘသူဖြစ်တယ်လဲဆိုတာသူတို့မေ့ကုန်ရကျွန်တော်တို့ရောကျွန်တော်တို့ကိုကျွန်တော်ဘသူဖြစ်တယ်လဲဆိုတာမေ့ကုန်ရပြီလားနာမည်ကိုပျောက်ဆုံးနာမည်ကိုမေ့ရဆိုတာလေကိုယ့်ဖျားရဲ့ခေါ်ခြင်းဖျားရဲ့နိုင်ဖြစ်တည်ခြင်းကိုမေ့ကုန်ပြီလားကျွန်တော်တို့ဘယ်နှစ်ရွယ်တော့ဘယ်လိုမျိုးစံစာဖတ်ခဲ့တယ်ဖခင်နဲ့တီးတန်းအချိန်ယူခဲ့တယ်ဖခင်ကိုဆူတောင်းခဲ့တယ်ကျွန်တော်စိတ်သဘောတွေဘယ်လိုကောင်းခဲ့လဲဒါပေမဲ့နှစ်တွေကြာတဲ့လူငယ်တဲ့အဲ့ဒါ10နှစ်ကဖြစ်သွားတယ်နောက်10နှစ်ကြာတဲ့အချိန်မှာကိုကမနူးညံ့တော့ဘူးကိုကစံတန်းတဲ့လူဖြစ်လာတာဖခင်ကအလောက်ကြီးအချိန်မပေးနိုင်တော့တဲ့လူမျိုးဖြစ်လာတော့ပါကိုရဲ့သက်သာပါအရင်တော့ဆိုတော့ဖခင်နဲ့ကိုကသွားပြီးဝိညာဉ်ရမှာရန်ငါ့ကိုအတုံပြုခဲ့တယ်ပေါ့နော်တချို့ကပြောမှာပေါ့နော်ငါရင်တော့ဆိုဖခင်အကြောင်းမှာဘလို့တချင်းဆုခဲ့တယ်လူတွေဘလို့တိုးထီးခဲ့တယ်ဘလို့တွေပြောင်းလဲခဲ့တယ်အဲ့ဒါတစ်ချိန်လုံးကဇလန်းနေဖြစ်နေတယ်အဘရှလုံးကအဲ့လိုဇလန်းဖြစ်နေတာသူ့ရဲ့ဖြစ်တည်ခြင်းသူ့ရဲ့နာမည်သူ့ရဲ့ခေါ်ခြင်းကိုသူအားလုံးသူကြောက်ဆုံးနေတယ်အဲ့ဒါပိုကြောက်စရာကောင်းတယ်ကိုနာမည်တော့ကိုမေ့နေပြီလားပေါ့ဇလန်းအတိတ်ပဲကျွန်တော်ဒီလိုပြောရင်နားလည်မှာမလို့မလို့နော်ကျွန်တော်ပြောပြရတယ်လေကိုနာမည်ကိုမေ့နေပြီလားဆိုတော့ကိုဘသူဖြစ်တယ်လဲဆိုတာကိုမေ့နေပြီလားဟုတ်တစ်ချိန်လုံးကအရန်ကိုနူးညံ့တဲ့သူတယောက်ကအင်မတန်ကြမ်းတမ်းလာသလားပေါ့နော်စိတ်ထားကောင်းတဲ့သူကစိတ်ထားမကောင်းမင်းနဲ့ဖြစ်လာသလားအဲ့လိုဖြစ်လာမယ်တွန်းမိုးတဲ့လူများရှိတာမှန်တယ်လေဒါပေမဲ့ကိုယ့်နာမည်ကိုကိုပြန်သတိရဖို့ပျောက်သောသားအဲ့လိုပဲလေပျောက်သောသားသတိရပြန်ခြင်းနဲ့မြန်မာကျမ်းစာကအဲ့လိုရေးတယ်အင်္ဂလိပ်ကဟီကိန်းတူဟင်းဆပ်တယ်သူစီသူပြန်ရောက်လာတယ်စိတ်နဲ့ကိုယ်နဲ့ပြန်ကတ်တာသူကဝက်ချန်ထဲမှာထိုင်ပြီးငါဒီလိုနေလို့ဘဝအကျိုးမရှိပါလားဆိုတော့သူ့ကိုယ်သူကမှပြန်မြင်လာပြီးအဖေအိမ်ပြန်မယ်ဆိုသူစဉ်းစားတာအဲ့ points ကိုမရောက်လို့ရှိရင်ရန်တနာဖို့ကောင်းတယ်အခုကျွန်တော်ဘာတွေ့ရလဲဆိုတော့တချို့စေကျော်သက်အရွယ်ကလေးရွယ်ဖះအောင်တအားချစ်တယ်နော်ကလေးတော့မိဘနဲ့ဆူတောင်းတယ်အမေကိုနမ်းပြီးအိတ်တယ်စေကျော်သက်အရွယ်မှာဖះချောင်းသွားတယ်တကယ်ကိုဆူတောင်းတယ်တချို့ဆိုလို့ရှိရင်ဖះမှုရောမှာတည့်ရပါဝင်မယ်လို့ပြောတယ်ပြီးရင်နောက်ပိုင်းတစ်တည်ကြာပြီးပြန်ကြည့်လိုက်တဲ့အချိန်မှာဘဝကဘာလဲဆိုတော့ဖះနဲ့ဝေးသွားတယ်အချိန်တော့ဖះနဲ့သွားမယ်လို့ပြောတဲ့သူတွေကနေအကုန်လုံးစန့်ကျင်ဘက်ပြန်ဖြစ်သွားတယ်။အဲ့တော့အဲ့ဒါကဘာလဲဆိုရှင်ကိုစီကိုပြန်ရောက်လာဖို့လို့တာဆောနာလို့ he came to himself ဆိုတာလေ။ကိုဘလို့ခေါ်လဲအဖြစ်မှန်ကိုပြန်ပြီးကိုနဲ့ကိုအရာပေါ်ကိုကိုပြန်စင်ကျင်ပြီးဖို့လို့တာပေါ့ကျွန်တော်ပြောတဲ့ points ကအဲ့ဒါပဲ။ကိုကိုပြန်စင်ကျင်ပြီးဖို့လို့တာ။ငါဒီလိုစခဲ့တာမဟုတ်ဘူးဘာလို့ငါဒီလမ်းကိုရောက်နေတာ။ကားမောင်းတာလမ်းမတာမှာအဝေးရောက်နေပြီလေကိုကိုလမ်းမလို့မှားမှမသိဘူးလူအားလို့ဖြစ်တယ်နော်ကျွန်တော်ဟိုးကျွန်တော်ကလေးတော့အစ်စ်တွေမှာကျွန်တော်လမ်းပြောက်ဘူးတယ်တယောက်တည်းလျှောက်တော့ဟိုပေါ့ဟိုပူပူလည်းလမ်းပြောက်ဘူးတယ်နော်ကျွန်တော်ဂျက်စင်ရဲ့အမိနဲ့ပြင်ရလို့ပဲပူပူဆိုမှပူပူဆိုပြောပြတာဟာလားဗာလဲဖယ်လည်းမသိဘူးသူတို့သွားတာအဲ့ဒါနေကားပေါ်မှာသူခဏလေးမိသားစုကြဈေးသွားဝယ်တော့သူကကားပေါ်မှာသူတယောက်တည်းထားခဲ့တာအဲ့ဒါနေသူကအိမ်ပြန်မယ်ဆိုကားလေးရန်ထွက်ပြီးသူတယောက်တည်းထွက်သွားတာအာနေဟာကလေးပြောက်တယ်ဆိုပြီးမိသားစုကအယမ်းပြသွားသူကလည်းသိရလို့ထင်ပြီးတော့သွားတာလေလမ်းအမှားသွားအဲကျွန်တော်တို့လည်းအဲ့လိုပဲတစ်ခါလေကြာကျွန်တော်လမ်းပြောက်မှာအဝေးဘက်ရောက်သွားတာကိုယ့်ကိုမှန်ရလို့စရင်ထင်လို့သွားတာပေါ့နော်အဲ့မပြန်ကြည့်လိုက်တော့ဒီနေရာမဟုတ်ပါလားဆိုတာကိုယ့်ကိုအဲ့ဒါကိုပြန်သိလာဖို့လိုတာအဲ့မို့လူငယ်တွေကိုကျွန်တော်တချို့လမ်းမတဲ့လူငယ်တွေကိုကျွန်တော်နှစ်ယောက်ချင်းတွေ့ပြီးရမလို့ပြောချင်တာအဆင်ပြေမနေဘူးဆိုတာတချို့ကအဆင်ပြေနေတာဟုတ်တယ်လေကိုယ့်ကိုပြန်ကြည့်ကြည့်ပေါ့ဝိညာဉ်ရမှာအဆင်မပြေဂျန်တဲ့အပိုင်းတွေမှာလည်းအဆင်ပြေမနေဘူးအဆင်ပြေမနေဘူးဆိုတော့ကိုယ့်ကိုပြန်မြင်ဖို့လိုတာငါဒီတိုင်းဆက်သွားနေလို့အဆင်ပြေမနေဘူးအဲတချို့တွေမသိကြဘူးဒီဆီယမ်မဂလိုရီယာဆူတောင်းကြဆွဲကတ်ချင်းဆိုတော့အဲ့လိုပဲတချို့အရက်ဆွဲတဲ့သူတွေလည်းသူတို့အဆင်ပြေမနေဘူးဆိုတာသူတို့သိဖို့လိုတာတချို့ကမသိဘူးအဆင်ပြေနေရလို့ပဲထင်တာပေါ့နော်အဆင်ပြေမနေဘူးဘာပဲဖြစ်ဖြစ်ပေါ့နော်အဲ့တော့အဲ့အရာကိုသိလာတဲ့အချိန်မှာဆာလန်3ပေါ့နော်တတိယဆာလန်အတိုင်းအမှအဖြေရှစ်ချက်ဆိုတာကျွန်တော်ပြောခဲ့တယ်ကိုကိုပြန်ပြီးအနာငြိမ်းခြင်းကိုပြန်တွေးဖို့လိုတယ်။ဟောဒီနေ့မှာက
ကျွန်တော်ပြောချင်တာအဲ့ဒါပဲအော်နာမည်ပြတ်ချင်းကလည်းနှစ်မျိုးရှိတယ်ပုံစံနှစ်မျိုးပေါ့နော်ကိုယ်နာမည်ကိုပျောက်ဆုံးသွားတဲ့အဆင့်အထိကျွန်တော်ဖြစ်သွားတဲ့အရာတွေရှိတယ်အမ်ကိုဒီမှာပြန်ကုသဖို့ဖျားရှင်နဲ့ပူပေါင်းဖို့လိုတယ်အရင်ဘက်ကကျွန်တော်ရှစ်ချက်ပြောခဲ့တယ်အဲ့ဒါမှတ်မိလားပထမတစ်ချက်ကပါလေကျွန်တော်ပြောခဲ့တယ်ဒီစွန့်ပစ်ခံခြင်းပြဿနာအနာငြိမ်းမှုပထမချက်ကပါလေအဲကိုအနာငြိမ်းမှုကိုတောင်းအောင်ယူရတယ်ပြဿနာတွေကတော့ကိုလုံးတဲ့အပြစ်တော့ဟုတ်ချင်မှာဟုတ်မယ်အခုဆိုလို့ရှိရင်တာမာဖြစ်တဲ့ပုံစံသူ rape လုပ်ခံတာသူအပြစ်မဟုတ်ဘူးဟုတ်တယ်ကျွန်တော်တို့ဘက်မှာတွေ့ကြုံရတဲ့စိတ်တန်ရာတွေမိသားစုရဲ့အိမ်တွင်းဆွန့်ပစ်မှုတွေဒီအရာတွေကကိုအပြစ်တော့မဟုတ်ဘူးကိုတာဝန်ယူရမယ်အပြစ်မဟုတ်ပေမဲ့ကိုအနာငြိမ်းမှုတော့ကိုတာဝန်ယူရမယ်ကိုကားတိုက်ပြီးတော့ထွက်ပြေးသွားတဲ့ကားသမားတာဝန်ယူပေးမယ်လို့မရှိဘူးမှန်တယ်ဒါပေမဲ့ကိုခြေောက်ကိုတော့ကျိုးသွားတဲ့ခြေောက်ကိုပြန်ပြုဖို့ကိုတာဝန်ယူရမယ်အဲ့တော့ဒီ abandon မှာ abandonment ပေါ့နော်စွန့်ပစ်ခံရခြင်းမှာအရင်အရေးကြီးတာပါလဲဆိုတော့ကျွန်တော်တို့အားလုံးကြုံရတတ်ပါတယ်နော်ငြင်းပယ်ခြင်းနဲ့စွန့်ပစ်ခံရခြင်းနဲ့ကိုအနာငြိမ်းမှုကိုပြန်တာဝန်ယူရတယ်အဲ့နံပါတ်1တစ်ချက်ပါပြောခဲ့လေအတိတ်ကိုအနာငြိမ်းခြင်းဆိုတာစောနာလို့အတိတ်ကိုကျွန်တော်တို့ပြန်သွားပြီးတော့အနာငြိမ်းခြင်းအကြောင်းကျော်ရင်ဘက်ကပြောခဲ့တယ်နောက်တစ်ချက်ပါပြောခဲ့လေအနာဂတ်ကိုအနာဂတ်ကိုယုံကြည်ခြင်းနဲ့ပြုံးရင်အဲဆာလန်3ထဲမှာအကုန်ပါတယ်เนาะပြီးရင်ပစ္စုပ္ပန်ကာလမှာပြန်ပြီးတော့စီးမျောတဲ့အရာကျွန်တော်ပြန်လိုအပ်တယ်နောက်တစ်ချက်ကပါပြောသွားလဲတမတရားလမ်းကိုပဲရွေးချယ်ရမယ်ဖျားရှင်ကိုယ်နားညောင်းနေဆိုတဲ့အရာကိုအာတခါလေကျရင်လူကအဲ့ဒါကိုမမြင်နိုင်ဘူးတမတရားကိုဘာလို့ဆိုရန်သူကလာလိမ့်တယ်နောက်တစ်ချက်ကပါပြောလဲနှုတ်ကပတ်တော်နဲ့အဲကိုယ့်ကိုပြန်ပြီးအားပေးရတယ်ကိုယ့်ကိုပြန်စကားပြောရတယ်ကိုယ့်ကိုအားပေးရတယ်အော်နောက်ပြီးရင်ပါနံပါတ်9ကပါပြောလဲဟုတ်တယ်ကျွန်တော်တို့ကအသစ်ဖြစ်လာပြီเนาะအရင်ကကြုံနေတဲ့အရာနဲ့မတူတော့ဘူးဆိုတာကိုယ့်ရဲ့အသက်ရှင်မှုပုံစံကိုပြန်လဲပြောင်းလဲလို့ရတယ်လူကအယိုးဆွဲသွားလဲပြန်လဲပြောင်းလဲလို့ရတယ်အဲဆောနာပြောလို့အချိန်နေပေါ့เนาะဖျားနဲ့ပြန်အချိန်ကို reflect လုပ်တယ်ဆိုတာပြန်လုပ်လို့ရပါတယ်နောက်တစ်ချက်ကဘာပြောလဲပန်ကန်နဲ့လူစုဆိုတာကိုယ်ဒီလိုဘဝအတ္တကိုအမှန်လမ်းမှန်ပြန်အသက်ရှင်ဖို့ပေါ့เนาะလူစုကိုယ်အားပေးတဲ့လူမှန်နေလို့အပ်တယ်အဲ့တော့ကျွန်တော်တွေးကြုံနေရတဲ့အရာတွေအသီးသီးမှာဖျားရှင်ပို့ဆောင်ခြင်းပေါ့နော်အဲ့တော့ဒီသရုပ်တဆာလံကိုကျွန်တော်ဖတ်ပြီးရောမယ်ကျွန်တော်ပြန်ပြီးအဆုံးသတ်ခြင်းလေအကျွန်ုပ်ကိုဖြောင်းမတ်စီတော်မူသောဖျားကျွန်ုပ်ခေါ်သောအခါနားထောင်တော်မူပါအကျွန်ုပ်စင်းရဲစင်တွင်ကိုတော်သည်ချမ်းသာပြီးတော်မူပါပြီယခုလေတနာ၍အကျွန်ုပ်ပတ္ထနာစကားကိုနားထောင်တော်မူပါအချင်းလူသားတို့အဘယ်မြတ်ကာလပတ်လုံးငါ၏ဘုံကိုရှုံချကြမည်နည်းအဘယ်မြတ်ကာလပတ်လုံးအနတ္တကိုနှစ်သက်၍မူတာကိုလိုက်ရှာကြမည်နည်းထာဝရဘုရားသည်မိမိတန်ရှင်းသူကိုရွေးထားတော်မူသည်ကိုသိမှတ်ကြလောငါခေါ်၍လျှောက်သောအခါထာဝရဘုရားသည်နားထောင်တော်မူလိမ့်မည်ကြောက်ရွံ့တုန်လှုပ်၍ဒူးဆဲအပြစ်ကိုရှောင်ကြလောအဲ့ရပေါ်မှာကိုယ်စိတ်နှလုံးနှင့်ဆွေးနွေးစဉ်းစား၍တိတ်ဆိတ်ခြင်းရှိကြလောတရားသဖြင့်ရစ်ပူစော်၍ထာဝရဘုရားကိုကူးစားကြလောကောင်းမွန်သောအရာကိုငါတို့အားအဘယ်သူပြမည်နည်းဟုမေးတတ်တော်သူအများရှိ၏အိုထာဝရဘုရားမျက်နာတော်အလင်းကိုကျွန်ုပ်တို့ပေါ်မှာပေါ်ထွန်းစေတော်မူပါသူတို့၌ဆန်စပါးစပီးပေါ်မြောက်၍သူတို့ဝမ်းမြောက်ခြင်းရှိသည်တည်းအကျွန်ုပ်ကိုသာ၍ဝမ်းမြောက်စေတော်မူပါငြိမ်ခွတ်စွာအိပ်၍ပျော်ပါမည်အကြောင်းမူကားအကျွန်ုပ်သည်လုံခြုံစွာနေရသောအခွင့်ကိုကိုရောအရှင်ထာဝရဘုရားသာလျှင်အခွင့်ပေးတော်မူတယ်နော်အဲ့တော့ဘုရားရှင်ရဲ့အခွင့်ပေးခြင်းတွေအဲ့မှာသွားပြီးတော့ဘုရားရှင်ဆရာလာတဲ့ငြိမ်သက်ခြင်းတွေဝမ်းမြောက်ခြင်းတွေအကြောင်းဒါဝိကပြန်ပြီးသူ့ဘဝကိုသူပြန်ဆင်ခြင်ပြီးဘုရားစီကိုပြန်ရောက်လာတယ်ဒီနေ့ကျွန်တော်တို့ဘုရားစီကိုပြန်ရောက်ဖို့လိုတယ်ဘုရားစီပြန်ရောက်တယ်ဆိုတာလေဟိုကျွန်တော်ပြောတာဟိုဒူးစရိုက်အပြစ်ကြီးလုံးနေပါမဟုတ်ဘူးဘုရားရှင်ကကုသမှုကိုကျွန်တော်တို့ပြန်ခံဖို့လိုတယ်နေ့တိုင်းပြန်ပြီးဆင်ခြင်ဖို့လိုတယ်အဲ့ဒါမလို့မိသားစုကိုရဲ့ဒီသာသနာလုပ်ငန်းနောက်ပြန်ကိုနဲ့တည်တဲ့သူတွေပေါ့နော်ငါသူတို့တွေကိုကံရွယ်ပေးတာမှန်ရဲ့လားကျွန်တော်ဘုရားမှာဆိုရင်လေဘယ်လိုခေါ်လဲတချို့အရေးမကြီးသလိုထားလိုက်တာပေါ့နော်မကံရွယ်တတ်ရင်လေအမှုကျွန်တော်တို့မှုတော်ဆောင်ပြအာဆူတောင်းပေးလိုက်တယ်စောနာလို့ပေါ့မဟုတ်ဘူးကျွန်တော်တို့ကုသဖို့လို့ဒီဟာရမ်းရေးကြည့်တယ်ကျွန်တော်တို့တတ်တာမှာကိုကြုံနေတဲ့အရာတွေနောက်လူတွေကြုံနေတဲ့အရာတွေကိုကျွန်တော်ကပြန်ပြီးကုသပေးဖို့လို့ရတယ်အဒါတွေကအဖြစ်များတာပဲဆိုတော့အဖြစ်များလို့ဒါအရေးမကြီးလို့မဆိုလို့ဥပမာဒီနေ့ကျဆိုယောဂပေးရတယ်များလာတယ်ကင်ဆာဆိုတာအရင်ခေတ်တည်းထက်ဖြစ်တာပုံများလာတယ်အဲ့တော့အဖြစ်များလို့ဒီယောဂအရေးမကြီးပါဘူးလို့မဆိုလို့လူအတွက်ဖြစ်တဲ့သူအတွက်ကဒါ
အန္တရာယ်ရှိတာပဲကုထုံးရှိသည်ဖြစ်စေမရှိသည်ဖြစ်စေဒါအရေးကြီးတဲ့ကိစ္စတစ်ခုပဲအဲ့တော့ကျွန်တော်တို့တွေးကြုံရတဲ့အမှုရာတွေမှာပြန်ပြီးကုသဖို့လိုတယ်ပေါ့နော်အဲ့တော့ကိုယ့်ရဲ့အတန်ကိုဖျားရှင်ကြားတယ်အပရှင်တော်တော့သူ့အတန်ကြားအောင်သူမျိုးမျိုးလုပ်တာပေါ့နော်အာသူလူတတ်တယ်နောက်သူပြဿနာမျိုးမျိုးလုပ်တာပေါ့နော်အာသူသူ့အဖေရဲ့ attention ရဖို့လုပ်တယ်သူ့အဖေကိုတွေးဖို့တောင်မှနော်အာသူစူးစမ်းတဲ့အချိန်မှာအာသူများရဲ့လေကိုသူနီးရှို့ပလိုက်တယ်နီလန်းမျိုးစုံသူလုပ်တာအမှသွားတွေ့ရတယ်နီလန်းမျိုးစုံတော့ရတယ်အဲ့ကြမှာသူတွေးခွင့်ရဖို့သူနီလန်းမျိုးစုံသူလုပ်တာပေါ့နော်ဒီနေ့လောကမှာအလိုပဲသူ့ရဲ့အတန်ကိုအဲကြောင်လို့အမျိုးမျိုးလုပ်တဲ့လူတွေရှိတယ်ဒါပေမဲ့အဲ့ဒါနီလမ်းမှန်မနေဘူးအဲ့တော့ဖျားရှင်ကြားရဲဆိုရရနေပဲကျွန်တော်သွားမယ်အဲ့တော့ကျွန်တော်ရင်းချက်အောင်သင်ယူရအောင်เนาะရင်းချက်ချင်းအချိန်ပေးရတယ်အဲ့ကျွန်တော်ဆုတောင်းရအောင်ကျွန်တော်အသိတော့ရလေလေလူတွေကိုစောနာလို့ပေါ့เนาะအထုကုလို့ပေါ့လူတွေရဲ့ပြဿနာကိုတကယ်ကိုဖျားရှင်ဖြေရှင်းပေးတာမှန်တယ်ကျွန်တော်တို့အသုံးခံပေါ့တခုခုအမှပါဝင်တဲ့သူတရားဖြစ်ချင်တယ်ပါဝင်တဲ့သူတရားကိုကျွန်တော်တို့ဖြစ်ချင်တယ်ပေါ့เนาะအဲ့တော့တခါဆိုလေအဲ့အမေရိကန်မှာအဲ့အမျိုးသမီးတယောက်ကဘာပြောလဲဆိုတော့သူခရိယံပဲအဲ့တော့ခရိယံပဲသူအိမ်အောင်ပြတ်သွားတယ်သူယောက်ျားသူယောက်ျားအပြစ်ပေါ့နော်သူအပြစ်ရဲ့လို့တော့မဟုတ်ပြင်မယ်အဲ့အချိန်မှာသူကထူးဆန်းတဲ့အချက်ဘာပြောလဲဆိုတော့အသင်းတော်အားတဲ့သူတွေကပေါ့နော်သူဘာမှမလုပ်ပေးချောင်မသိဘူးလို့ပဲနေတယ်ဆူတောင်းပေးတယ်ခရိယံမဟုတ်တဲ့အပြင်ကလူတွေတော့လေသူမိတ်ဆွေတွေသူအသိရလေအဲ့ငါနီမာဘာမှ1မိနစ်နဲ့လာခဲ့ဒါငါတို့တွေ့ကြမယ်ဆိုတော့ဆိုင်တဆိုင်မှာသူ့ကောင်းကောင်းခေါ်ကြည့်တယ်နှစ်သိမ့်ပြီးတယ်အဲ့လိုမျိုးလုပ်တယ်ဖះเจ้าမှာတချို့ကသူဒီလိုဖြစ်နေရယ်ဆိုတော့သိတာပေါ့နော်ဘယ်သူမှခေါ်ပြီးသူ့စကားပြောပြတာမှရှိဘူးခရိယန်ညီအကိုမောင်နှမတွေမှလည်းသူ့ညီမတယောက်လို့နောက်ပြီးလို့ရှိရင်เนาะသူ့အားပေးပြတဲ့သူမရှိဘူးအဲ့တော့ဝန်ထဲစရာကောင်းတယ်ပြောရမယ်ဆိုတချို့ကသူတို့ယောဂသူတို့ကြိတ်ကူတရားလေသူကသူဝေဒနာခံစားအတန်အန်ကြိတ်ပြီးပဲဝေဒနာခံစားချွတ်တည်သွားအန်ကြိတ်ပြီးအတန်မထွက်ဘူးအဲ့လိုလူတွေကျွန်တော်များနေတာပေါ့နော်အော်ဘာဖြစ်လို့လဲဆိုရင်ကျွန်တော်တို့ရတဲ့ခါလေးပြဿနာကိုမရှင်းပေးဘူးပေါ့ဟိုအမိုက်ကိုကော်စွားအောင်ထဲပဲထည့်ထားလိုက်တယ်အဲ့ဒါကျွန်တော်တို့ပြဿနာပဲအဲ့ဘာလို့အဲ့လိုပြဿနာဖြစ်လဲဆိုတော့ကျွန်တော်တို့ကိုယ်တိုင်တော့လည်း view site မခံလို့ဖြစ်နိုင်တယ်ဆိုတော့ဒါဝိတ်လို့လေအသူဘယ်တော့မှဖြည့်ရှင်းပေးမဲ့လူမရှိတာ तू ကလည်းပြန်ဖြည့်ရှင်းပေးမှုမှ तू ပြန်အားနေတာပေါ့အတော့ဆုံးပြခံတာရတာဝိကအဲ့တော့အရေးတူလုပ်ပေးတာသူအားနေတယ်အော်ဒီပြဿနာကိုကျွန်တော်ဒီနေ့မှရက်မရရက်မရမယ်ဆိုကျွန်တော်တို့ကပြန်ပြီးသင်ယူမှရမယ်ကိုရောမစားပါလိုအပ်တဲ့ training တွေတော့အများကြီးရှိပါတယ်เนาะကျွန်တော်အားလုံးဆုတောင်းရအောင်အော်ဖတ်ပြကိုရောကိုယေရှုနဲ့လည်းဒီကျွန်တော်နှလုံးသားတွေကိုရောလက်ထဲမှာအနံ့နေဒီနေ့လောကမှာလူတွေဝိဇနာခံစားရတဲ့အချိန်မှာပြဿနာတွေတည်တည်ကြုံရတဲ့အချိန်မှာဟိုဖာကိုရဲမာဇာမှုကျွန်တော်စက္ကန့်အနှံ့နေကိုရဲဂျားဝင်ပေးမှုကျွန်တော်စက္ကန့်အနှံ့နေဒါဝိမင်းကြီးကကိုရောတောင်းလျှောက်သလိုဒီနေ့ကျွန်တော်တို့ကိုရန်လည်းဒါဝိမင်းကြီးကဲ့သို့ကျွန်တော်တို့တွေ့ရတဲ့ကျွန်တော်ဘောမှာမပြေရှင်းခဲ့တဲ့ပြဿနာတွေမှာကိုရောကိုရှာတဲ့သူတွေဖြစ်စေပါပြေကိုရောရှင်စီကနေအနာငြိမ်းခြင်းကိုရပြီးတဲ့အချိန်မှာတခြားသူတွေအနာငြိမ်းမှုရံအတွက်သူတို့ဘွားရဲ့ဒဏ်ရာတွေအနာငြိမ်းမှုရံအတွက်ကျွန်တော်တို့ဒီပါဝင်ပြီးတော့မှကူညီနိုင်မဲ့အကြောင်းကျွန်တော်စက္ကန့်အနှံ့တယ်ကျွန်တော်တို့ဒီကျွန်တော်ဖြည့်ရှင်းတဲ့နဲ့ကင်ပြွယ်တဲ့နဲ့ကူညီတဲ့နဲ့လူတစ်ယောက်ကအကူညီတောင်းရင်းနှီးတဲ့လူတစ်ယောက်ကအကူညီတောင်းတဲ့အချိန်မှာကျွန်တော်တို့ဒီမကူညီနိုင်တော့မဖြစ်ဘဲနဲ့ကျွန်တော်တို့သက်သာတွေမှာကျေဝန်းတဲ့နှလုံးသားတွေကျွန်တော်တို့ပေးပါကိုရောလူတွေစီမှာရောက်နိုင်လို့စံတန်းနိုင်မယ်လက်ဒီကိုတော့ကျွန်တော်တို့ပြေးပါကိုရောကျွန်တော်တို့ဒီမကင်ွယ်တက်သေးတဲ့အဆင့်ကဒီမှာတကယ်ကိုကျွမ်းကျင်တဲ့အဆင့်ကြီးကိုရောရှင်ပြကိုရောပို့ဆောင်မယ်အကြောင်းကိုရောလက်ထဲမှာစက္ကန့်နဲ့လေကိုရောရဲ့မားစာပြီးမှုလုံးစုံနဲ့မှာစက္ကန့်နဲ့လေဘုံကြီးချင်းလုံးစုံကိုရောကိုပြေးရတယ်ဒီနေ့ကျွန်တော်အရောက်တန်းကိုသွန်သင်ပေးပါမြန်မာနိုင်ငံမှာကိုရောအလင်းဖြစ်စေပါကမ္ဘာနိုင်ငံတွေမှာလည်းအလင်းဖြစ်စေပါလူကူနီနိုင်ဖို့ကိုရရှင်ဖျားမားစားပါလက်တော်ရမှာစက္ကန့်နဲ့ကျွန်တော်တို့အသက်တာမှာလည်းဤအတိုင်းမှာကိုယ့်ကိုကိုရောနဲ့ပြန်ပြီးရောဆွေးတွေးရတဲ့သူတွေဖြစ်စေပါကိုရောရှင်ဒီအနာရောဂါကိုငြိမ်းစေတဲ့ဖျားရှင်ဖြစ်ပါတယ်ငြိမ်းသက်ခြင်းရဲ့အရှင်ဖြစ်တယ်ဒီကျွန်တော်တို့ကိုရောနဲ့သွာလာနိုင်မှုလက်တော်ရမှာစက္ကန့်နဲ့ကိုယ့်ရဲ့ခေါ်ခြင်းကိုယ့်ရဲ့မိသားစုဖျားရဲ့ခေါ်ခြင်းလောကမှာကျွန်တော်ရောက်လာတဲ့ရည်ရွယ်ချက်ကိုဘယ်သောအခါမှမမေ့ပြောက်ဖို့ရန်အတွက်ကိုရောရှင်ဖျားမားစားပါကျွန်တော်တို့ဒီ
တီးစိတ်ပြန်ဝင်လာပြီးတော့ကိုရောင်နဲ့သွာလာတဲ့သူတွေဖြစ်စေပါကိုရောင်အမှုတော်ထဲမှာခေါ်လာတဲ့သူတွေအမှုတော်ထဲမှာပြန်လဲရှောက်လန်းနိုင်ဖို့ကျွန်တော်ဆုတောင်းပေးတယ်ကျွန်တော်အသီးသီးကိုလောကမှာကိုရောင်ခေါ်လာတဲ့အတိုင်းပြန်လဲရှောက်လန်းနိုင်ဖို့ဆုတောင်းတယ်သခင်ယေရှုနာမနဲ့စက္ကန့်အနှံနဲ့ဖာပြရှင်